အလုံးစဲမင်္ဂလာပါအွန်လိုင်းပဋ္ဌာန်းသင်တန်းမှအကျိုးဆုံးပါတယ်ဦးဇင်းက UK မှာတည်နေပါသင်တန်းမစတင်မီတရားဣမူလအပိုင်းရှင်အစစ်ဖြစ်တော်မူသောသုံးလောကထောထာအရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှေခူဥစ္စာကရောပါဤအရှင်ဘုရားအရှင်းသင်ကြားတာတွေမှာပဋ္ဌာန်းကျမ်းကြီးနဲ့မိတ်ဆက်ပေးနေပါတယ်ဥက္ကရာဆက်ပြီးတော့မှပြပါ့ပေးပါဦးမယ်ရိုးစွာဒါဓမ္မအนุလုံတွေကတိကပဋ္ဌာန်း တပိကရေသင်္ကသာမှာမိစ္ဆာပေးခဲ့ပါအဋ္ဌကပဏ္ဍောသာကတိတ်တွေကိုဟောတာပါတိတ်ကဓမ္မသင်္ဂနေမှာတိတ်တွေ22တိတ်ပြခဲ့ပါတယ်ဗရမေါသောတိတ်ကကုသလတိတ်ဖြစ်ပါတယ်ကုသိုလ်အကုသိုလ်ပြာကရတဲ့ဟောတဲ့တိတ်ပါအဲ့လိုမျိုးတိတ်22တိတ်ကိုဟောလိုက်တာအဋ္ဌကပ္ပဌံစီဇတိရှိနေတဲ့ပထံကျံ၅တွဲရှိပါလားကျဆောက်၅တွဲရှိတယ်၅အုပ်ရှိတာပေါ့အဲ့မှာပထမဝရဒုတိယဝရသိအဋ္ဌကပ္ပဌံဖြစ်ပါတယ် ဒုက္ခပဋ္ဌံဟောပြီးတဲ့အခါမှာဒုက္ခပဋ္ဌံဒုက္ခဓမ္မသင်္ကရီမှာဒုက္ခတရားမာတိကာထားခဲ့ပါရယ်ဘုရားမဆုံးတော့ကအေတုတ္တမနာဟေတုတ္တမအဲ့ဒါကိုပဋ္ဌံဝါရအင်းနဲ့တွဲဆက်ပြီးတခါလာဟောပါမယ်ပဋိစ္စဝါရနဲ့တွဲမယ်ဆိုရင်ဥပမာသိစေသောမှာရှိတာပဋိစ္စဝါရဆိုပဋိစ္စဝါရရဲ့နမူနာပြပါမယ် ေရုံရမဘရိဇာဟိရုဓမ္မောဩပ္ပဒတိယတုပိသယာနော်စီရဟေတုံတို့ပါရဝဒတိယဒုက္ကနဲ့လာတာပါအဲဒီတိုင်းသွားလိုက်ပါမယ်ဒုက္ကတရားရှိပါတယ်အဲဒီမှာလဲ6ဝါရဆပါဝါရရှိမယ်နောက်ပညာဝါရရှိမယ်အဲ့လိုဆက်ပြီးတော့မှခေါ်ပါမယ်အဲဒီကပဋ္ဌာန်းကိုခေါ်လိုက်တဲ့အခါမှာဒုက္ကပဋ္ဌာန်းဟာကျက်သပေါ်အဖြစ်တရရာတွေ ສະຫຼຸບລາວແຍກສາມບັນາດດຽວ90ແລະ4ຍောက်ວ່າໄດ້ດຸກກະປະທານພີ້ແດ່ດຸກກະອະຕິກະອປະທານອະຊິຍາດົກນອກກະໄຕຕွယ်ວ່າແມ່ດຸກກະອະຕິກະປະທານອະຊິຍາດົກອະນາວກະໄຕຊິຍາດົກຕົກວ່າແຫຼະຫົວເຮັດດຸດະມະນາຫົວດຸດະມະດາດົກຊິແມ່ໄຕກະວ່າແຫຼະກຸລະດາມະອະກຸລະດາມະດາໄຕລະຊິແມ່ຊິມາ ဒုက္ကုထာမဲ့နောက်မှတိတ်ကုထာမဲ့ရှေးမှာဒုက္ကုထာလိုက်ပြီထေတောနောက်မှတိတ်ကုထာမဲ့ကုသလံထေတောကုသလံဓမ္မပရိသဟေတုကုသလောဓမ္မောဥပ္ပဇတိဟေတုပစ္စယနော်ဒါပရိသဝါဒဖြစ်ပါတယ်အဲ့ဒီတိုင်မဲ့နောက်ထပ်6ဝါဒနောက်ထပ်6ဝါဒရှိမယ်အဲပရိသဝါဒအစားထာတဲ့6ဝါဒ7ဝါဒရှိမယ်ပညာဝါဒရှိမယ်ဒါမှလည်း တပါးလေးနေတယ်လို့ဟောတဲ့ဥပ္ပံကရှိမယ်အခြေွတ်တဲ့ပြရတဲ့သင်္ချာရှိမယ်အဲဒီအပိုင်းမှာပြကြတဲ့ပုံစံဆက်ပြီးတော့မှသွားပါမယ်အလားတရာဗါလဲဒုက္ခာတိကပဋ္ဌံဖြစ်ပါတယ်အဲဒီဒုက္ခာတိကပဋ္ဌံဒီကျန်တဲ့ဟာအဖြစ်သုဒ္ဓရွယ်သာမဏေ195ခန်းနဲ့သုဒ္ဓရွယ်သာမဏေ465ခုရှိပါမယ်ပထမဟူနမူနာပြထားပြီးပြီဆိုတော့နမူနာရှေ့ပိုင်းမှာအတိကပဋ္ဌံတို့ဘာလို့ကိုနမူနာပြထားပြီးပြီဖြစ်တဲ့အတွက်ကျန်တဲ့ဟာတွေတော့ အခြေတော်ဝင်မရေပဲချုံပြီးရေးတဲ့စနစ်နဲ့ပဲပြထားတာဖြစ်ပါတယ်။ဒါကြောင့်စာမျက်နှာအရင်မများတော့ပါဘူး။ချက်လိုက်မယ်ဆိုရင်တော့ဒီမှာရှိတဲ့ပဋ္ဌာန်းဉာလုံကိုအခြေတော်ဝင်ချက်မယ်ဆိုရင်ကဘာမှရှိသမျှစာအုပ်တွေအလုံးမလောက်ဘူးလို့ပြောလို့ဆိုပါရစေ။ဆက်သပြီးတော့တိကျအောင်ဒုက္ခတိကပဋ္ဌာန်းပြပါပြီ။ပြီးရင်ဘာဆက်ဟောလဲ။တိကဒုက္ခပဋ္ဌာန်းရှေ့ကားတဲ့နောက်ကဒုက္ခတိကဒုက္ခပဋ္ဌာန်း ရှိကတိကတိတ်နောက်ကဒုကဒုကတိတ်တိတ်ဆိုတော့ပထမဆုံးတိတ်ကကုသလတိတ်ဖြစ်ပါတယ်။ဓမ္မသင်္ဂณีမှာထားခဲ့တယ်ကုသလတိတ်เนาะကုသုအကုသုပြရက္ခ။ဒုကဟေတုဒုကဖြစ်ပါတယ်။ဟေတုဓမ္မအလိုက်ဓမ္မအဲ့ဒါကိုတွဲပါမယ်။ရှိကကုသုကုသလเนาะတိတ်ကိုထားမယ်။နောက်ကဟေတုဓမ္မဟေတုအဲ့တော့တိတ်ရှိကတိတ်နောက်ကဒုအဲ့ဒါနဲ့ တရားဝါရတွေ ਨੇ เนาะဒီမှာ၆ပါရစာဝရပရိသတ်အဆာရှိတဲ့စာဝရအဲ့တော့ပညာဝရအဲ့မှာဝိပင်္ဂရောသင်္ချာရောအသေးအတွင်းလေးပြမယ်ပါရှိပါမယ်เนาะအဲ့မှာတခါပစ္စည်းနဲ့ဆက်လေးပစ္စည်းတွေကိုဒါ round လှည့်ပါလိုက်မယ်အမျိုးမျိုးပုံပုံပဲလှည့်ပတ်ပြီးမှာရှိပါလိမ့်မယ်အဲ့ဒါကိုရှိမှနမူနာပြခဲ့ပြီးဖြစ်ပါတော့အဲ့ဒီတိုင်းပဲဆက်ပြီးတော့သွားပါမယ်အခုရှင်းဆုံးနမူနာသားเจ้าကကုသလံဟေတုံဓမ္မပရိသတ်ကုသလောဟေတုဓမ္မဥပ္ပစ္စတိဟေတုပြစ္ဆေယ နာတာပြိဿဝါဒါနမူနာပါဋိကဒုက္ခပဋ္ဌံပညာဝါရပါဠိစီပုံလေးဒါပြပေးပါအောင်မယ်ရှေ့ကဒိတ်နောက်ကဒုเนาะအဲ့တော့ရှေ့ကဒိတ်ကကုသလဒိတ်ဆိုတော့ကုသိုလ်နောက်မှာထုတ်ထားမှာပဏမဆုံးတို့ကဟိတုเนาะအဲ့တော့ကုသလဟိတုဓမ္မကုသလတဟိတုတဓမ္မတဟိတုပစ္စေနာပစ္စယော တပိညာဝရနမူနာပါအာကုသလဟိတုဓမ္မောအာကုသလသဟိတုသဓမ္မသဟိတုပြိသနာပြိစေယောဒါကတော့တိကဒုက္ခပဋ္ဌံပိညာဝရနမူနာပါဠိဖြစ်ပါတယ်တိကဒုက္ခပဋ္ဌံဒီစေတာဥပ္ပစာမဏဗလောက်၄ရှိမှာလဲဆိုရင်သုဒ္ဓရဲ့စာမဏ၄66ကနေသုဒ္ဓရဲ့အစုံရှိပါတယ် အတိအမြပဲပြဆိုထားခြင်းဖြစ်ပါတယ်။တိကအတုကပထံပြတဲ့အခါကျတော့တိကတိကပထံရှေ့ကလည်းတိတ်နောက်ကလည်းတိတ်ရှေ့တိတ်နဲ့နောက်တိတ်နဲ့ကိုတွဲမှဖြစ်ပါတယ်။တိကတိကပထံအဲတော့မှပဏမသောတိတ်စီကုသ라တိတ်ဖြစ်ပါတယ်။ကုသိုလ်ကုသလာဓမ္မအကုသလာဓမ္မပြကြာဒီတိတ်နဲ့ဒုတိယတိတ်က ဝေဒနာတိတ်ဖြစ်တဲ့ဒုက္ခာဝေဒနာသံမြုပ်တာတယ်။အဲ့ဒီတိတ်เนี่ยပထမတိတ်နဲ့ဒုတိယတိတ်နဲ့ကိုတွေ့ပါမယ်။နော်ဒီမှာတီကရှေ့ရလဲတိတ်နောက်ကလဲတိတ်တိကတိကပဋ္ဌာန်ဖြစ်ပါတယ်။ဘယ်လိုတွက်မလဲ?ကုသလံဒါကုသလတိတ်။နောက်ဝေဒနာတိတ်နဲ့တွဲမယ်။ဒုက္ခာယဝေဒနာယသံမြုပ်တံဓမ္မပရိစ္ဆာကုသလာဒုက္ခာယဝေဒနာယသံမြုပ်တံဓမ္မပရိစ္ဆာကုသလောဒုက္ခာယဝေဒနာယသံမြုပ်တော်ဓမ္မောဥပ္ပဇ္ဇတိရတုပိဿယနော်ဒါပရိစ္ဆာ စာရှိတဲ့ price စစားရွာရတိုင်းနဲ့ကြာပါမယ်။အမှအရှိမတင်နမူနာပြခဲ့တဲ့ဟောတဲ့ဟောတဲ့ပုံစံနဲ့ဈာဖောပါလိုက်မယ်။ဒါဆိုရင်အရာဒီကအဒီကပဏာဖြစ်ပါတယ်။၈၈နောက်ကလည်းဒိတ်ပါပဲ။ဒီကအဒီကပထန်း။အဒီကအဒီကပထန်းဒီစာမျက်နှာအပြင်ပြသမားရွဲပထန်းကလက်ရှိမှာ900ရှိတယ်။900ထိရောက်သားပါပြီ။ပြသမားရွဲစာမျက်နှာတင်ကနေ38ထိရှိပါတယ်။ အန္တနာမူနာပြရုံများဖြစ်တဲ့အတွက်လည်းရေးထားပါတယ်။အဲ့ဒါပြီးရင်ဒုကအဒုကပဋ္ဌံရှင်းရလဲဒုကနောက်ကလည်းဒုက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 ပထမဒုကနဲ့ဒုတိယဒုကနဲ့တို့တွဲပါလိုက်မယ်။ဒုကဒုကပဋ္ဌံရှင်းရလဲဒုကနောက်ကလည်းဒုကဒုကဒုကပထမဒုကသည်ဒါဟိတုဟိတုတမဒုတိယဒုကက တိုက်တူကဓမ္မအဲတော့ဟေတုနဲ့တိုက်တူကနဲ့တွေ့မယ်ဟေတုတိုက်တူကံဓမ္မပရိစ္ဆာဟေတုတိုက်တူကောဓမ္မဥပ္ပဇ္ဇတိဟေတုဖြစ်သရာတော့ဒီမှာဟေတုတို့တိုက်ဟေတုကံတို့ဒီနောက်မှာတေးသေးတင်လေးတွေဖြစ်နေတာကတော့ပါဠိရဲ့ grammar စည်းမျဉ်းနဲ့เนาะ go လို့သာပြန်လို့ရအောင်ဒါရေးထားတာပါအဲဆရာတုန်းနဲ့နောက်ပါတုန်းနဲ့တွဲဆက်တဲ့ပဋ္ဌန်စီဒုက္ခဒုက္ခပဋ္ဌန်ဖြစ်ပါတယ်အဲ့ဒါကဓမ္မပရိစ္ဆာဝါဒအစရှိတဲ့အဖြစ်တွားပါမယ်ပရိစ္ဆာအစရှိတဲ့၆ဝါဒရှိမယ်ပညာဝါဒရှိမယ် အဲ့တော့ရှေ့မှာပြခဲ့တဲ့ပုံစံတိုင်းပဲ24ပြည့်စင်းနဲ့တွက်ဆက်ပြီးစကားလာဟောပါမယ်။အဲ့ဒါကတော့ဒုက္ကဒုက္ခပဋ္ဌာန်ဖြစ်ပါတယ်။ဒုက္ကဒုက္ခပဋ္ဌာန်သည်ပဉ္စမဝရစာမျက်နှာ39ကနေ61ထိရှိပါတယ်။ဒုက္ကဒုက္ခပဋ္ဌာန်အခုပြောခဲ့တဲ့ပဋ္ဌာန်၆ချက်ဟာဓမ္မအนุလုံပဲရှိပါသေးတယ်။အခုပြောခဲ့တာကတော့ဓမ္မအนุလုံဓမ္မအนุလောမှာပဲရှိပါသေးတယ်။ ရအောင်အလျော်အပြည့်ဟောနေစေပဲရှိပါသေးတယ်ကုသအကုသเนาะအကုသလာဓမ္မအကုသလာဓမ္မအကုသလာဓမ္မဒီလိုအလျော်အပြည့်ဟောစေပဲရှိပါသေးတယ်ဓမ္မပစ္စနေနကုသလာတို့နအကုသလာတို့စသည်အပြည့်ဒါတွေကြံပါသေးတယ်အဲကြံနေတာဓမ္မပစ္စနေရတို့ဓမ္မဥလောမပစ္စနေဓမ္မပစ္စနေဥလောမအဲဒါတွေမှာလဲဒီမှာတိကအစရှိတဲ့6ဂျန်းတွေရှိပါတယ်အဲကြံနေတာတွေကိုတော့နောက်မှပဲဆက်သွားပြီပါမယ်ဒီနေ့တော့ဒီလောက်ပါပဲ အားလုံးသောဃာရမအပေါင်းယောကီအပေါင်းတို့သည်ကိုယ်စိတ်နှစ်ပါးချမ်းသာခြင်းတရားဖြင့်ခင်ခွာကြပါစေနှလုံးစိတ်ဝဲငြိမ်းအေးကြပါစေတရားထူးတရားမြတ်လှမြတ်စွာရရှိကြ၍သူရပ္ပတရားထူးရအောင်သာဒနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ